ကျေးဇူးတော်ရှင်ဝေဘူးဆရာတော်ဘုရားကြီးမြတ်သားမြတ်၌ဟောကြားအပ်သောတရားတော်ကျေးလားပန်းတင်တော်မူပါဘုရားဘဝကပန်းသူတာရမန်သာကပင်သာယာတိတော်ဧကောတာပောနုမောရဏံသူရေတိတောအတင်ချေယံယံယံမြောပြသုံးလူပါရီမိဟာဟောကြားမြတ်တရားကိုနာကြသူမှာကိုရဝမြတ်ပေရမလားဟောမိန်ကြရဲ့အရာဟောရာ
အာမရမရောက်နေနိုင်စိတ်အာတိကြီးပူရောမြင့်ပြီအရှင်သမားလူမူကြဆုံးမှာတော့မူကြရတဲ့ဒေဝတာတာကိုမြည်ပြီးတော့ဒီတော့လိုက်ပါခဏအချိန်မှာပင်ရင်နဲ့သံဃာလေးဆောင်လုံးတတ်မှရည်မှန်တာလာရတာတွေဟာအားလုံးတို့ပြီးကြတယ်လောင်ညာဒီလိုတန်းရာရန်ဆောင်မှန်တောင်းပန်ပြန်မတခါတလေအပြင်းချေအခုလိုအစီအစားတွေဟာညာကြလားရဒီတော့လည်းမြန်လို့ဒီလိုချင်းပြီးတော့ခင်ဗျားရှင်အရှင်သမားလို့ကံလူတည်းလုံးချင်းလိုက်တော်မူချင်းလိုက်တော်မူတော့ဇလောကလုံးဒီမှာဒီမှာတွေသိနေအတူရမလို့ညီကြဆုံးလာတာရလိုက်ပါရရင်ခဏအချိန်မှာရင်ရင်လေးသိနေလည်းမလို့ဟာညီကြဒီတော့ဒီကြတာတော့ဒီလိုမျိုးပဲသံဃာ့ဘက်ဆောင်လုံးတောင်းလာရွေးမှန်းလာလာလာလေးဟာအလုံးကြီးရေရနန်းလာမကဘူးဒီလိုပြောရဲဘူးခရရှင်ရန်ကျင်းတန်းဆန်းစီလေးပါပြည့်စုံမြတ်တဲ့ဘုရားရှင်နဲ့အခုလိုပြီးတော့ခရရှင်အရှင်ဘုရားလိုတရင်လုံးရှင်းလိုက်တော်မူဒီတော့ခရရှင်ဌာနောက်တလောကလုံးကြီးဟာလူတွေနဲ့ဒီမှာတွေရောက်အရှင်ဘုရားလိုမြင်ကြဆုံးမှာတော်မူတာရဘဝစတာကုန်နေပြီဆိုပြီးတော့လိုက်ပါသံဃာတို့ဆောင်းလုံးတတ်မှပြီးမှန်တာလာတယ်ဟာအားလုံးကိုကြည့်ကြတယ်ဗျာဒီလိုကြည့်တာကြည့်တော့ကိုမြင်ရတဲ့ဒီကောရူရာပြည့်စုံအရင်တိုက်ကြတယ်နဲ့ဒီလိုပြောကြတယ်ခရာရှင်မရိယအရှင်မရှင်လေးဟာကဘဝနောက်ကြရဘယ်လိုဆိုတော့အခုလိုဒီကောသံဃာလောကလုံးတတ်မှပြီးမှန်တာလာတယ်ဟာကြီးရဲ့ကိုမှန်းလိုက်မကဘူးအခုဒီနေမဲ့အစီအစအလုံးလိုဟာညာရတယ်အလုံးဆိုတော့ကိုယ်ငယ်တဲ့စိတ်နှလုံးအလိုတောင်းလာတယ်ဆန်းကြီးခဏအချိန်မှာပင်ရင်းမဲ့ဘုရားရှင်ဌာနရောက်လို့ဒီတော့ကြအရှင်ဘုရားလို့မြင်ကြဆုံးမှာပါပဲကြားလို့လိုက်ပါကြတော့တောင်းတာရဲ့အတိုင်းကြီးဟာလူရောညာရောဗြဟ္မာရောတလောကလုံးကြီးဟာပြီးတယ်ဒီတော့ဒီညာပူဇော်ရုံနဲ့ပဲဒီခဲ့လို့ဒီနေတဲ့စိတ်နှလုံးအလိုတောင်းတာရဲ့အတိုင်းကြီးရဲ့ဒီလိုလို့ပြီးတော့ပူဇော်ရင်အစီအပွားတွေဟာဒီလိုလို့ပြီးတော့ညာမယ်လို့ဒီလိုဘယ်သူမှမပြောရဲနဲ့ဒီဝရိယအရှင်သခင်ကြီးတရားဘာဝနာပြီးမှုလေးပါးပြည့်စုံနဲ့ပြည့်ရတဲ့သူတွေဟာအမြင်များပြီးတော့လမ်းမြောက်ပြီးပြီဆိုတော့ဒီလိုအားဒီနာဒီမထားကြပါဘူးဗျာအချင်းအားမထားဘူးဗျဝိရိယရင်းနဲ့ဆက်ခါဆက်ခါနဲ့ပျော်ပြီးတော့ညံ့လို့ပြီးပူဇော်ခြင်းပြုကြဗျာဒီတော့တရားရှိရတဲ့တုန်းကစပြီးတော့ဆက်ခါဆက်ခါနဲ့အချင်းညတာပြီးပြီးတော့အင်းငယ်ညမှာအချင်းမရှိသေးဘူးညညတဲ့ဌာနဖြစ်ဌာနနဲ့အလျော်ဝိရိယရင်းနဲ့ပူတော်ကဆက်ခါဆက်ခါနဲ့ကောင်းလာလိုက်ကြတာအားလုံးဒီတော်ကောင်းအများတို့လက်ထဲလူထိုက်လာပါရောဟောလာတော့ကျေးရှင်ကြီးလူတဲ့ညီမတဲ့အချင်းအကားဘဝပဲရတော်ဘူးတန်တရာတဲ့ရှောင်းလင်းတောက်မှကြီးကမှန်းသာလာတာတွေအရာယူနေလို့ညီမတဲ့ဌာနဟောတရားင်းတဲ့ခဲရှိပြီးတော့တန်ဒီတရားကြီးတွေမှာကြီးဟာပြုကြလားရဒီတော့ဆူလာကဝင်ကြတာမျိုးကြီးဒီချမ်းသာလေးထိုက်လာပြီဆိုလို့ရှိရင်ဒီချမ်းသာဒီတော့ဒီအားလုံးကိုညီညာသွားရအပြုခြင်းဗျာသံဃာတွေဆိုင်တန်းလာပြီးမှန်းလာလာတာတွေဟာကိုယ်တန်းလာတဲ့အတိုင်းကြီးဆိုတော့အ
လုံးမျိုးလည်းစိတ်ကလေးတွေတတ်နာရတဲ့အခါကြီးကြီးကြီးလေးဓမ္မကားတွေရှောင်းလုံးကဘာများအားလုံးကိုဟာတတ်နာကြပါလိမ့်ကြတော့ဒီစိတ်ပန်းချမ်းသာအန္တရာချမ်းသာများဖြစ်အားတတ်နာရဒီစိတ်မှန်ဆိုတာအကူချမ်းသာမှုအန္တရာချမ်းသာဆိုတာကအန္တရာမပူကြတာအခုရှိလို့ကြားပြီးအနည်းငယ်ချမ်းသာမရှိဒီရလေဒီလာကဘာများလို့သာဒီအရာပြာဒီမရဏဒုက္ခပြာဒုက္ခရဲ့အနန္တအမြင့်ဒီအတိုင်းအန္တရာမပူရတာရာပဋိဒါန်ကြီးမျိုးရလေဘူရနာရသီလဒီဒီမရှိဘူးဗျာဒါပဲဗျာတစ်ချက်သေးဗျာတော့ဒီတော့ပဋိဒါန်ကြီးမျိုးရဘူရနာရသီလလေဆိုတော့ကျွတ်ကျေတာနေပြီးတဲ့နေရာတော့ချမ်းသာတာပဲနေလို့ညရှိရလားဗျချမ်းသာတယ်ရှိရလားဗျအေးဒါကြောင့်မို့တန်တရာမှာယောက်ျားယောက်ျားမင်းရတယ်ဗျာဒီတော့ဒီအရင်ဘယ်လောက်များကြောက်ပါယုံပါတယ်ဆိုတော့အိုမှုနာမှုပေမှုအလိုအပန်းကိုတွင်နေတယ်ကြားကိုမကြားကြည့်အောင်ဟာကြောက်တာလားဗျာလေကြောက်တယ်မျိုးဒါပဋိဒါန်ကြီးမျိုးမှုအိုးမှုနာမှုဒေမှုဒါတွေကိုစောင့်လို့တင်းလို့လွတ်ပါရဲ့လားဗျာမလွတ်ပါဘူးခဏလေးညာတော့ဗျာညာညာသာဖြစ်ကြလားဖြစ်ပါဘူးအေးဒါကြောင့်မို့ဒီတန်ត្រာပြစ်စုံပန်းလေးချမ်းသာကျတန်ត្រာလေးချမ်းသာမှုဒါရဲ့တန်တာကြရဗျာဒီလိုနှစ်ပါးချမ်းသာကံအားလုံးကိုအတန်းပါလေတန်းပါတယ်တိုင်ကြီးနိုင်တာကခရီးရှင်ဆုံးမတဲ့အဆုံးအမမှာတော့ဒီပြင်မရှိဘူးဗျာဒါကြောင့်ခရီးရှင်ဆုံးမတော့မူတာကိုရတော့သာသာဝင်နေပြည်စုံပြီဆိုတော့လိုက်ပါအခါမဝင်ဆိုင်လာတယ်ဒီနှလုံးအလိုတန်းပါတဲ့အတိုင်းဟာပြီးပါရောခရီးရှင်လက်ထက်တော်ကတရားရှင်ဌာမောက်ရောက်တရားရှင်တရားတော်မြတ်မောက်ကြီးရောက်အာမေယမေယငယ်၌ယံတင်လာဆွမ်းရှိလေးပါပြည့်စည်အယံတိုက်တာမြစ်သက်ပြာဖြာပြာလေးနဲ့ဟာကလေးပြောရအာရယံရဲ့တင်းတိမ်မှုပဲမရှိရဘူးရဒီတော့ကလေးပြောတော့ဒီလိုမှတန်တရာတရားလုံးတောင်းကြတဲ့အတိုင်းဟာဒီပါရောဒီလိုလေကလေးပူဇော်ကြတော့ဒေရဏမကအူကလောကလုံးဒီနာဗျမာကြီးကဒီလိုလေအရှင်ကနာလေလေးပါးပြည့်စုံခံယူတဲ့ရင်ကရှင်းလိုက်တော်မူတော့တရင်ကုန်းတော်မူတဲ့နေရာမှာကလောကလုံးဒီနာဗျမာကြီးဟာရောက်ကြခရရှင်အတူမူကြရအာမရမယောင်ရင်၌ဒီအာဖြင့်ဒီအာဖြင့်သောမဟာရုဏာအရှင်သခင်ဖြစ်ပြီးအားလေရောစွာကိုရောတိုင်းချိုးရင်းပြုပါလေအတိုင်းဟာဣတိရောမူခဏအချိန်မှာပင်ဖြင့်ပဲတလောကလုံးဒီရဏတိဓမ္မာတိဟာသံဃာတို့ရှာလုံးတောင်းလာပြီးမှန်းတာလာလာတိဟာအဲ့ဒီမှာပြီးကြရဗျာဒီတော့ဒီလိုညာမျိုးပူဇော်ကြတဲ့တရားရှင်မရိယအရှင်ရဲ့ခြင်းဒီဟာကဝမ်းမြောက်တယ်။ဒီညာပူဇော်တော့ကိုရင်းညာမကတလောကလုံးကြီးဟာအစီအပွားကြီးများကြတယ်လို့ဒီညာပူဇော်ရင်းနဲ့ဒီလိုကိုပူဇော်ရင်းခေရဲ့အစီအပွားများမယ်ဆိုတာကိုဟောပြီးရတော့အချိန်အားမထားပါဘူးဗျာတစ်ချက်သေးကြီးဟာဆောင်ကြတာဗျအဲ့ဒီဟာစပြီးတော့ဆက်ခါဆက်ခါနဲ့အာလုံးဒီတော်ကောင်းအညာတို့ရဲ့လက်ထက်လို့ဆိုင်လာတာရောဒီတော့ဆောင်ကြပါလေဟာကဘယ်လိုညာတော့ဆိုတော့ဒီနမလမကအပူရအပူရတယ်ဆိုတာဘုရားရှင်လက်ထက်တို့ကဆောင်ကြတာရရတော့ဗလာရှင်မရိယအရှင်သခင်တို့အားလုံးကိုအများကြတာပေါ့ဗျာမှတ်သားပြီးတော့ကုံအောင်ဟာမပြောနိုင်ဘူးဗျတို့လည်းလည်းအားလုံးကိုသိရှိပြီးတော့မှတ်ပြီးတော့ပြောနိုင်ကြတာလေဟော
အလုံးနိုင်ငံတို့ရှိလို့ဆိုတာဘုရားဖြစ်တယ်မမူးဝင်းတာဘုရားနိုင်တယ်လျောက်ထားအပြင်းလို့မို့ဘုရားဖြစ်တော်မူတဲ့အခါအလုံးနိုင်ငံရှိလို့ဆိုတာကြွားပြီးတော့ရှင်းနောက်တော်မူရာကြိုးရာတော့ဒီတော့ရှင်းနောက်တော်မူတဲ့အခါကြတော့အဲဘုရားရှင်ကြီးမျိုးလို့ပူဇော်လို့အစဉ်သနာလို့ဉာဏ်ကြဆုံးမတာရတယ်။ဒီလိုတံ္ဍရာတစ်လျှောက်လုံးတောင်းနာကြီးပဲမှန်းတာလာတာ။အကုန်ရလုံးပြီးကြပြကုသခြင်းအနှွေတာပြလို့အရိယာဘုံဘုံနာဖြစ်ပြီးတော့တံ္ဍရာတစ်လျှောက်လုံးရဲ့အတွက်ဟာလုံနောက်တရားဟော။ယာဇယုပြီးကြီးရဲ့ရှင်လက်ခင်ဘယင်းပိမတာရမင်းကြီးများဗျာ။ဒီလိုဒီလိုပြီးရဆိုလေရာပစ္စည်းအယံတရားမြတ်ဘုလိုံဆိုရဲအယံတရားရှင်တို့ဒီတော်တည်းခံယူရင်းတုံးရှင်းရောက်တော်မူရဲ့လူညပြမာရီရောက်ပြီးတော့ညံ့လို့ရပူကြတာဒီအခင်ဘယ်ခါမှမပြဘူးဗျခဏအချိန်မှာဝင်နေမဲ့စိတ်နှလုံးအလိုပြီးလိုက်ကြတာဒီမှတ်သားပြီးတော့မပြောနိုင်အောင်ညာပါဗျာဟောအဲဒီလိုဒီတော့တပါတိုင်းနိုင်ငံကြီးရောဒီတော့ဒါဝတိရောက်ရနေတော့ဩဒီဟာကကျိုးကဘုရားရှင်တရင်ဘုန်းကြီးရှင်းောက်တော်မူတာကိုဒါဝတိလိုကပြီးတော့ကပြွင့်တော်မူတာကဆိုတော့အထက်ကတရားပင်မာနကြီးကတော့ရှင်းများစွာသိကြတယ်ဒီမှာမှာတော့ဒီလိုလူမမညာဘူးဗျဒီတော့သူပြန်လာမတိရောက်လာရောက်လာဘုရားရှင်ဝင်ကြောင်းတရားအတည်ရတော့အဲ့ဒီမှာကြီးကိုဆုံးလာတာရလို့လိုက်ပါတဲ့အခါထိုင်ရမတာသူပြန်ရတာပြအရိယာဘုံဘုံကဖြစ်ပြီးတော့ဘယ်လိုချမ်းသာရတဲ့အခါကြပြီဆိုတော့ဒီတော်ကောင်းတွေဆိုတာကဝမတူဘူးဒီချမ်းသာပြုကြတယ်ညီညာစွာအလုံးတို့ကိုရသေးခြင်းရပါရာကြောင့်ဒီလည်းမြင်ပြီးပြီဆိုတော့ဘုရားရှင်တယောက်သာအစဉ်တနာပြီးတော့လို့ချင်းရောက်တော်မူလူနိုင်ငံမှာဗျာဟောဒီတော်ဖြစ်တဲ့အယံကြောင့်လိုက်ပြီးလို့ဘုကောင်းမလာစီမံပြီးတော့ဘုရားရှင်းရောက်တော်မူပါတဲ့အခါကျတော့သာဝတိမှာယင်းဒီလူတိုင်းခေါင်းကလေးချောတဲ့ငါကလေးအရိယာသိကြံတာကဥပါဒကဥပါဒကီအကုန်ဖြစ်ပါရဲ့ဗျာခဏလေးနေပြတော့ဒီတော့ဒီညာမနိုင်ငံညာမနိုင်ငံနဲ့သူတို့ပြောကြတယ်ယင်းဒီတိုင်းဘယ်လောက်ညာတာမလို့ဗျာအမှန်ဆိုတော့ဟင်သာဝတိနဲ့ဆိုတော့ဘယ်ကညံ့နေလဲ။ဟောပြတယ်နော်။ဘယ်လောင်ညာ။သာဝတိကဘယ်လောင်ညာလို့မဟုတ်ဘူး။တောင်းနေတယ်လို့ပြောတယ်။အေးကြဟော။အဲ့ဒါကခဏလေးနဲ့ဗျာ။ဒါကသူ့နိုင်ငံသူ့မျိုးတင်ပြောတာ။ရလားဗျာ။ဒါကသူ့နိုင်ငံသူ့မျိုးတွေမှာလည်းလောက်ပါ။အေးဒီပြန်တကားအတိုင်းနိုင်ငံကရောက်ကြတာဒီကတော့နိုင်ငံဘန်းတို့လောက်ညာလိမ့်လို့ရ။ဟောခုနကဆက်နေတာ။အစည်းအဝေးညာပါလေ။အေးပြာဟောအဲ့ဓာဒီသူ့နိုင်ငံတင်ပြောတာ။အဲ့ဓာဒီမပါဘူး။ပြီးတော့ခကြားလာပြမာရီယာပဲဗျာ။အဲတက်ကြဝဲဒီတက်ကြဝလာရင်းဟုတ်တယ်မလားဗျာ။ဟုတ်ပါဘူး။တက်ကြဝလာရင်းတော့လောက်ညာလို့ညာ။တက်ကြဝလာရင်းညာပါ။အေးတကားတက်ကြဝလာရီယာလည်းရောက်ကြတာဗျာ။ခဏအချိန်မှာရောက်ကြရဲ့အကြမ်းနာဓမ္မတွေဟာလည်းဘယ်လောက်ညားမယ်အကြမ်းနဲ့ညားပါဘူးအေးအဲ့ဓာဒီလည်းရောခဏအချိန်လေးမှာပင်တန်တရာလေးစားလို့တောင်းလာပြီးတော့လာပါလေဟာအကုန်ကြီးပါလေဗျာအားကြောင့်အနာရပင်တို့ဥဒါသာတို့ဒိန္ဒာယမင်းညားတို့နဲ့ဒီပြန်မှတပါးတွေဟာအကုန်လုံးတို့တောင်းရတော့ဒီလိုနဲ့ကြီးကြီးရကိုယ်ရဲ့ညာမှာကအပူရီပြီးလိုက်တာလေကြောက်ပြီးတော့ပြောလို့ဘယ်နေရာကိုကိုမှန်တာမလားဗျာကိုမှန်တာရတာသူတို့တူတယ်ပါဗျာ
ာဖရာရှင်ရှင်ပြီးတော့ဒီပါသူရှင်နဲ့ဘုရားကြီးပြောတော့အတင်းနာခံကြီးတိုင်းတုံးချင်းရောက်တော့ပြီးတော့အခုလေဒီပွားများလားဗျာဟောကျွာအဲ့ဒီဒါနာကျင့်မှုတွေအဲ့လိုဘုရားဦးရှိတဲ့သင်္ဃပူဇော်တော့ဘယ်လိုအကျိုးများလားတို့ဒီနေ့ဘုရားတော့ကိုယ်လက်ရာဇဝင်တွေတဲ့အကျိုးရင်းရဘယ်လိုဘုရားပင့်အမေကအင်းရာဇကြီးမာလီအဲဒီတော့ဒါကခေါ်ရာကြီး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 တကားကြီးတွေကမာကြီးတွေမပြောတော့နဲ့ကျိတ်ကျိတ်ကလေးနေတာဗျာခေါ်ရာဗျာဟုတ်ကြရလားဗျာဟုတ်ပါရာသူတို့တရားဟောနေကြတာတွေဗျာဓမ္မရတိတာတွေတကားကြီးတွေကလည်းပဲမညံ့ဘူးဗျာရရရရသူဓမ္မရတိတာလို့တရားဟောဟောတဲ့အခါကျတော့ဒီလိုမျိုးရောက်ရင်ဒီရအတာဆုံးဖြစ်အောင်ပါတရားပေါ်တာတည်းရ။ကိုကြီးရ။ဟုတ်။ဒီမှာဒီလိုကလေးကြီးလိုက်တာပဲဗျာ။ဗျာဒေမာကြီးပြရောဗျာ။ရောက်တော့ဆုံးလို့ကြီးနော်။အဲရောက်ရောက်။ဘုရားရှင်တပိပတတိတန်ကြီးဖြစ်ရပြီအားလေရောဗျာ။မေတ္တာကြီးများပြီးတော့ချမ်းသာသုခတန်ကြီးရရှိမယ်ဆိုပြီးတော့တလူပြောလာတယ်ဗျာ။ပြောတဲ့အခါကျတော့ဒီမှာတော့ပန်းသူတို့မဟောရကြဘူးလားဗျာ။မပြောရကြဘူးလားဗျာ။ဟင်ဟဲ့အဲ့ရအခုနေတဲ့အခါကျတော့တိတ်တိတ်ကလေးနေတာကြခုရာရလာကြတာလာရအေးဒါလေးဝမ်းကြီးလိမ်မာကြပါလေဗျဒီတော့ပင်လုံးအဲရာဇဝေမာဆိုတော့ပင်တာရမင်းတို့ရာပြည်ကြီးအရှင်တော်ရှင်ဘယင်းရဟုတ်လားဗျဘုရားရှင်တော်တော်လို့ကြားလားဒီကကြီးလေးပြည်ကြီးရဝင်ပြီးတော့သူ့နိုင်ငံဝင်ပြီးတော့ထာနာလူပါလူမြေလိုက်တာဒါပေမဲ့ပြည်ကြီးတွေနဲ့နေပြီးတော့အူအူသူ့နိုင်ငံဝင်ပြီးတော့သူ့ခန္ဓာရပြင်တယ်ကိုရရလားဗျာဟင်အင်းဘယ်လိုလုံးဟာပဲ့ရင်ဟာပြည်တော်ကြီးကလာပြည်တော်ကြီးနေရဗျာဘာမှမကြည့်ဘူးဗျာလူရညာလားဗမာလားနဲ့ဘယ်သူမှကြည့်ဘူးတယ်ဗျာကြားလားဗျာမကြည့်ဘူးဒီလိုပြီးတော့ပြန်ကြရတာပဲဒီကတော့ဘယ်ရင်ဖြစ်လို့လို့အဲဒါကဖြစ်အောင်လုပ်ရမှာလို့ဒီတော့မရှိဘူးပြီးလိုက်တော့ဒါကြီးနေတာပဲဒီတော့မှဆက်လက်ဖြတ်လာတဲ့အရာကမှဆက်လက်ဖြတ်လာပြီးတော့ဆောင်တတ်တဲ့အဲ့ရောက်တော့အမတ်ကိုဟဲ့လို့သွားပြီးတော့မောင်းနေပြီးအောင်ဒီဟာကိုပြီးလာနေဆိုတော့နောက်ကလိုက်ရပါဗျာနေကငါမှုရလည်းရမှာမဟုတ်ဘူးဗျဘုန်းရှင်တန်းရှင်တွေဟုတ်ဗျမကြောက်လို့မဟုတ်ဘူးဗျဒီလိုဟုတ်လို့ဗျဒီရရမှာသုံးခံဒီအလောင်းနဲ့ကြတာဒီတန်တရာတောင်းကြီးရောက်တော့မှအဲ့ရင်ဆုံးဖြတ်ပြီးတော့မယ်လို့ဗျဟမ်တပိတ်တော့တပိတ်ကိုဖွင့်ရပြီးတော့ကြည့်လိုက်တဲ့အခါဘုရားရှိချီရှင်နှောင်းနဲ့ဘယ်လိုနေရတာတာမူတာမူဆိုတာကဒီမှာတော့ဘုန်းရှင်ကောင်းရှင်ဖြစ်တော့မလုပ်တာဒီလိုဟာပေါ့ဗျာအဲဒီတော့လမ်းလာရှိရတာဒီကအကုန်လုံးကြည့်ပြီးတော့လမ်းလိုက်တာဒီဖြစ်တော့ဒီဟာတွေဒီရင်ဘူးတာမဟုတ်ဘူးဗျာဟင်ပြီးတော့ဒါတွေဒီခါကြပြီဆိုတော့မဟိတဲ့ကောင်မညာမျိုးဝယ်ဖြစ်တော့ဘယ်လိုဖြစ်လာလဲဆိုလို့ဒီရင်ကိုယ်ကအကျဉ်းနာဟာလေတခါတည်းပဲအချက်ကခံတက်ပြီးတော့လာမတတ်ကြဗျာဘလူရသူကဘာလို့မမြင်ဘူးတဲ့ကြီးဗျာအဒီကြရတော့မှသူဟာသူဒီကတော့လိုက်လာတာပဲဒီကတော့မှအဲ့ရင်သူ့ကိုသူဆုံးလာတာရဲ့အမှန်တိတ်တာအမှန်ကြီးရတယ်ဆိုလို့ရှိရင်မိမိရဲ့ဤတာရဲ့အရာမင်းတမနောက်သူတိုင်းရှိရှိရှိနာမည်လေးပြောင်းနာမည်ရဲ့ခဲပေါ်သွားခြင်းဒီလိုအားလာရင်းမောင်းတုံးဆောင်နေရတာဒါလို့ဤတဲ့သူရှိရှိရှိနာမည်ဆွန့်ပြီးတော့လာလာဘူးဒါအဖြစ်ပြလို့ဆိုတော့ဒါအဖြစ်ပြလို့မောင်းလေဟုတ်ကလားဗျာဟမ်အရှင်ဘုရားရှင်တို့ဥစ္စာဘလုံးကြီးကောင်းကြီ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 းရလေဆွမ်းဒါမြင်ပြီးတော့လေအာယုံတို့မောင်ရဲ့တိုင်ကြီးကြီးအောင်တည်တာဒါကအလုံးမိတဲ့ပုံစံမောင်းတာကိုလူရင်းကောင်းတာပြီးတော့ဒါမိတဲ့လူလို့မောင်းဆော့ဆော့ပြီးတော့အခုလာပါဗျာအဲ့အဲ့ဒီနေရှိလာတဲ့
အရှင်ဘုရားရှင်တို့ဟာညာလို့တော့မောင်းနေတာညာလို့လို့ပြ။ဟင်။အဲ့လိုလေကိုယ်ဒါစိတ်နဲ့မကောင်းနှုတ်ပါလက်ဆိုပြီးတော့ကိုဘယ်လိုဆုံးမလို့ပြ။အဲ့လိုဆုံးမတဲ့အခါကြာတော့မှသိတာပြ။အဲဒီတော့မှတကယ်နဲ့တရားဥပဒေနဲ့လောရမှာမပြောင်းပြီးလား။ဘာမှအဲမျိုးမှတခါတည်းတော့အဲ့ဒါဆိုင်လို့ဒီမှာငိုကြပြီမကြည့်ရသေးဟာတခြားမဟုတ်ပါကပီလောကြီးရဲ့ရှင်တဲ့ခင်ဘယင်းသေးတဲ့ကမင်းတားတော့ခရာအလောင်းဒိဋ္ဌာဖြစ်ပါတယ်ဆိုတော့အားဆိုပြီးတော့ပြောလိုက်တာပြန်လာကြားလာတယ်သူရကြည့်တယ်ဘာပြောလဲဆိုတော့အရှင်မြေပါကြီးတွေကြားနော်ပညာမင်းကြီးပြောတာကတော့သူလည်းလည်းမကြည့်ဘူးသာကြားကြရတာပြန်အဲဟိုလည်းဘာလို့အတင်တရားလောင်းနေပါလဲလဲဒါကြောင့်မြေပါကြီးလေပြာဒါကြောင့်လို့ဒီကြီးရဲ့ဤရင်ချမ်းသာခန္ဓာအုံးနဲ့ပြီးတော့ငောင်းငောင်းရှိပြီးတော့အဖာကြတာကြားရတာဟမ်ငောင်းငောင်းရှိတယ်ဒီဘယ်လိုလဲခိုင်းတာကြားရကြားရလားဟမ်ဒီတော့ကငါဆိုပြီးတော့ငါကနေငါပြောတဲ့အလုံးကြီးတဲ့ဒီရင်သားသားနဲ့ဆက်ရောက်လာတဲ့ဖြစ်တဲ့တဲ့ရရဲ့ငင်းလို့ရဲ့ဒါတွေကိုတင်မထားရဲ့လေအကုန်လုံးတလောကလူကြီးဒီရှင်ရတဲ့သံဃာကလို့အောင်ခါမှာတပ်ပြီးကြဆွေညာအရာအဖြစ်ကိုအရာလာပြအင်းဒီလက်မမခံတယ်လို့ပြန်ကြတော့မှဒီလေးသူကတော့လည်းကောင်းမှာပဲဒီလိုပါလေဒီဒီရှင်နာနိုင်ငံကိုလက်တင်မှာဘယ်လိုပြန်ပြီးတော့ဘုရင်ကြီးကမှအတိုင်းရဲ့အကြီးမမဧကနာဘုရားဖြစ်ပါလေဘုရားဖြစ်တော်မူတဲ့အခါဘုရားတတိတော်နိုင်ငံကိုအာလုံးတို့ရှင်းစွာကြီးရောက်တော်မူပါလေဗျာဟောဗျာသူကပြင့်ပါဗျာလားဗျာလားဒီတော့ဒီပင်တော်ကြွားပြီးတော့ကြီးရောက်တော်မူတာအာလုံးနိုင်ငံရှင်းစွာကျင်းရတော်မူတဲ့အမှုမှာသံဃာလေးကျောင်းလုံးတောင်းနာယူရင်မှန်သားလားလားပြီးတာပဲဗျဟမ်သူ့နိုင်ငံမင်းကရလားဗျအရင်တည်းကကျင်းရတော်မူရလေးကြရတာအဲ့ဒါရောရပြီနိုင်ငံနေနေဘူးမကြကြရလားသူလည်းတခါတည်းကြရတော်မူလာတဲ့ဆိုရောက်ဒီနေ့တည်းနဲ့တည်းထိုင်ရမထားသံဃာလေးကျောင်းလုံးတောင်းနာယူရင်မှန်သားရဲ့တိုင်းဟာပြီးတာဗျဆုံးမလာရလို့လိုက်ပါတော့အဲ့ဒါလို့ဗျဒီတော့ဟောကြီးကလည်းတော့ရာဇဂူကရာဇဂူမှာအနာရပင်ရောက်တယ်။ရောက်တဲ့အခါကျတော့ဘုရားရှင်ဌာနောက်ရောက်။ဘုရားအတေရကြီးရဆုံးမလာရလို့ရလာတဲ့အခါထိုင်ရမထပုထုဇဉ်ဝဲစားပြအရိယာတို့လူတို့ကဖြစ်။ဒီတော့လမ်းမြောက်တာပေါ့ရာတန်ဂရာတေဆောက်လုံးတောင်းလိုက်ရေမှန်တာလာပါလေဟာ။အကုန်လည်းလုံးကြည့်ဆုံးရသေးပြီဆိုတော့လည်းဝမ်းမပြေဘူးဒီလိုလားဆိုတာကအလုံးလို့ဒီလိုကြီးတဲ့ဖြစ်နေရင်တော့ဒီဟာတွေလည်းမြင်တယ်မြင်တော့မှဘုရားရှင်လျောက်ပြီးတော့မဟာရုဏအရှင်သခင်ဖြစ်ပြီးအလုံးကိုသွားချီးမြှောက်တော်မူတော့ကိုယ်လိုခေါင်းမာပြတို့တာရဲ့ဖြစ်လို့သွားရောက်ပြီးဆိုတော့ဒီတော့ကြောင်းတော့အရန်ကြီးဗျာဘလို့ပူပါဗျာဒီတယောက်ကြဗျာဟုတ်ကဲ့လားဗျာအဲအဲ့လည်းလို့ဒီတော့ပြီးနိုင်တယ်မင်္ဂလာညရတယ်ပြီးနိုင်တယ်မင်းတော့ဒီနေ့ကဆန္ဒကလေးကြောင့်ငါကလေးအရိယာတဲ့ဒီဉာဏဥပါဒကဥပါဒကီလေးရဲ့အသုမျိုးရောက်တဲ့သူ့မျိုးမရောက်ခင်ကြွရတယ်ပြီးပွားများတဲ့ပြန်လုံးခကြီးလမ်းမှာကျန်တဲ့အရာကြီးတွေကကြောက်လို့လိုက်ပြီးတာဗျာရရလားဗျာအဲ့ဒီလိုလမ်းကမြင်နေတော့ကျန်တဲ့အတန်းကလည်းများတယ်အဲ့ဒီနေ့အစည်းအဝေးတွေအကုန်များတာတစ်ချက်ချင်းကြည့်ရဘုရားရှင်မှာတော့ကြရတယ်မြင်တယ်ဆိုလို့ရှိရင်ဘယ်လောက်များပြင်ညာတာဆိုတော့လေတာလေးတွေများအချိန်မှာပင်နေမဲ့ကြည့်ရလားအနန္တတော့ဘယ်ဟာမှမလောက်ဘူးသူကြွရတယ်မြင်ကြားလိုက်ဘုရားလေးရှင်ရတော်မူတဲ့သူအပြီးပန်းများတဲ့မယ်ဆိုရင်ကြွရလေရှင်ရတော်မူနေတာပဲဒါတော့လေအကုန်လုံးတော့ငါပဲစက်ကြဝလာတာဒါကြမိနေမူတော့ဤပန်းများတာမိနေမူတယ်ဗျာကြားလားအင်းဆောင်းတော်မူတာဘယ်လိုဆောင်းတော်မူလဲဒါတော့လေဒီအချိန်မှာတော့ကျွန်တော်လို့အင်းတန်းကြီး
်တနေ့တရားဓနာဘယ်လိုကြွအရှင်ရောက်တော်မူခဲ့ရင်ကျောင်းဆောင်ကြီးတွေရှိတယ်ဘယ်လိုကြွတော့ကြားရင်းနဲ့အစည်းအဝေးတွေညားလိုက်တာတွေဘယ်လိုညားရမလဲဟမ်မဟုတ်ဘူးညားကြီးကြတာကြားရလားကိုရောက်မှတယ်မဟုတ်သေးဘူးဗျာအဲ့လိုအဲ့ကသာရင်းဆိုရင်ကျောင်းသင်္ကန်းစံစီလေးပါးပြည့်စုံနေအနာရတဲ့ဒီတရက်ကဘယ်လိုဖျားရှင်သင်လျောက်ပြီးတော့ပူဇော်ရတယ်လို့အစည်းအဝေးများတာဗျာဟောဟမ်ကိုမိသားရရတယ်ဗျာအနာရပင်ဒီဘယ်တော့ညားကြလို့ညားငါခါကြောင်းမှကြီးလေဘုရင်ပါလေဗျာဒါဝတ်ကြီးကကြောင်းမှကြီးလေရရလဲသူတယောက်ထဲတူသေးတာဗျာဘယ်တော့ညားရင်းညားစီးသွားလိမ့်ဟမ်ညားရတယ်အဲ့တူသေးတာဆန်းလိုက်ကရှင်မတော့ဘူးဗျာအနာရပင်ကဘယ်တော့ညားရတယ်ဒီလာခါသူရဲ့ကြောက်အမှားကြီးကတော့ညရုံနဲ့မပန်းဘူး။ဟမ်ငဲကြရတာ။ဟမ်ငဲနေပါဘာလားလာရတယ်တဲ့ဗမာတို့ကအတိအချာရမကြည့်ဘူး။ငဲကကြောက်ဆွမ်းခံတာလေအခုငလုံးလေးလားပြည့်စုံနေဘယ်လိုလုပ်တာလဲအဲ့ဒါကြောက်အမှားကြီးဝိဒါခါရီမဟုတ်ဘူးလား။မှန်ပါဘူး။ဆွမ်းနေတဲ့တခါကြီးတွေပြင်းနေဟာကြီးတွေအဲ့ဒါဘသူတွေလဲ။နာရီနော်ဒီလိုလေးဖွက်ထားလိုက်တာမျောမျောလေးရှိတယ်ကြာကျန်ဆုံးတမင်းမျက်လုံးဆုံးခံလိုက်ရတာကြာဒါကရမျောမျောလေးဟမ်ဟမ်ဟုတ်ကဲ့လားဒါကရမျောမျောလေးအဲအနာရီလေးကမျောမျောလေးလိုက်ရဟမ်ဟမ်အနာရီကတော့ညရတယ်မြေသားဘယ်လိုလဲဘယ်လိုပြောတာလဲဘယ်လိုလဲအခုကောင်းနေပြီလားဟိုကဆက်ပြောတာလားဟမ်ဟမ်ညာလားဟမ်ဒီကဆက်ပြောလိုက်တာလားကြောင့်မဟုတ်ဘူးနဲ့ကဲဟုတ်တာကြီးလားလားဟုတ်ပါရဲ့ဟုတ်တာလားရဝိဒါခါကငဲရလားကြောင့်မနေပါဘူးခွင့်ရတယ်ညင်းပါတာတော့ရှိပါပါတယ်အမှုမမင်းကြီးသူဆုံးကံရလားကြောင့်ရေရောကမအသေးကြီးရောပါလားဟုတ်ကဲ့လားညာအင်းဒီပါရင်းကမိုးရွာကြီးငါရောက်ခါလာမိုးရွာတော့လည်းဒီမိသားစားရနာရီကြီးပဲနဲ့လုပ်ကြလို့မြင်တော့ပြတ်တော့ပြောနေလိုက်တာဒါနာရီကြီးပါတာဟုတ်ဘူးလားဗျဟုတ်ပါဟမ်ဟုတ်ပါခွင့်ကမိုးလိုက်တာဒီမျိုးမယ်အနာရီကြီးပါတာဘယ်လောက်ညားရလို့ဆိုညံ့ညပါပါလို့ပါတယ်ဟုတ်ကဲ့လားဗျာဒီကမြင်လို့ကမှတ်ရလိုက်လေတာတော့ပြီးတော့ဖက်ထားတာလူများတော့ကလေးကမှဟမ်အဲအနာရပင်တို့သီလကားတို့တာဝတိမှာဘလောက်ပါလဲလို့ဘုရားရှင်ဒါရနာဒီအောင်ငါချင်းယောက်တာအစီးပွားများလိုက်တာဒီမျိုးမှာတော့အနာရပင်ဒီဘလောက်တုံးရဒီတွေ့ပြောနိုင်ရလားမသိတော့နိုင်ပါဘူးခုနပေါ်ပါလေဟုတ်ပါဗျာသီလကားဒီဘလောက်ပေါ်လဲညဟမ်ဟမ်ခုနကငင်းငင်းပါပါပြောသူကဒီခါမနာဘူးဟုတ်ကြလားဗျာဒါကြိုးရဝင်မြတ်ဟောရင်ပို့ပြီးတော့ပြောတာလားဗျဟုတ်ဟုတ်တာပြောတာလားဗျဟုတ်တယ်ဟမ်ဟုတ်တယ်အင်းသူပြောလိုက်တာတဲ့ညများတာလားလားမများဘူးအင်းဒီတဲ့နေပြောတာမများဘူးပြောတာမများဘူးတဲ့ညတို့ညတာဒီကိုကိုငယ်လာတို့ပြောတာဟမ်နားနေပါဟမ်နားနေပါကိုငယ်လာကိုအောင်ပြောနိုင်ပါ့မလားမပြောနိုင်ပါဘူးကဲကိုအောင်မှမပြောနိုင်တာအခုနေကနည်းနည်းအနာရုပ်ကလည်းနည်းနည်းပါပါသေးတယ်ဥပါခါလည်းနည်းနည်းပါပါသေးတယ်ဘုရားကလူခရင်းကြီးတဲ့ခါကြတော့မှအခုလူတွေအနာရပင်မိတာကားတွေပေါ်ပြီးညားပြီးတော့ညာဟုတ်ပါလားဟုတ်ပါညာရလားဟုတ်ပါမှာရပါဟုတ်ပါလေရတယ်ခဲတော့မှာလေအခုနေကသူငါသူညားတဲ့သဒ္ဓါလေးနဲ့အဟုတ်ဆုံးမှာလာရလို့အဟုတ်လိုက်ညာပြီဆိုတော့သံဃာတော်တောင်းလုံးတောင်းလာတာတွေဟာပြေစုံတန်တန်းတာသံဃာကျမ်းလာနေပြားအကုန်ငလုံးပြီးတာကိုဗျာဟုတ်ကဲ့လားဗျာတောင်းလာတဲ့အတိုင်းပြီးနိုင်တာကဘုရားဆုံးမတဲ့အဆုံးအမမှာတကားဒီပြင်မရှိဘူးဗျာဒါကြောင့်မို့ဆုံးမတာလည်းရလိုက်ပါကြလားဗျာဟောအနာရပင်တွေလည်းဘလူပဲပြူတာဒီဗျာနတ်ကဝင်ပြီးတော့တားလာမှပြူနေတယ်ဗျာဟုတ်ကဲ့လားဗျာတားရမို့လားတားရတယ်အဲဒီတော့တဲ့ရင်ညနာပြောတာနားထောင်ရင်တော့မထောင်ပါဘူးဟင်အမေတဲနေရကြတယ်နာပါလငါအစည်းပွားကိုပြောလို့လေလို့တခါလေချိန်မှန်းရလားဗျချိန်ပါပါတဲ့ရင်လွတ်လိုက်ကုန်ညဟမ်ညနေကဒီညကိုတဲ့ရင်လွတ်လိုက်ကုန်ညပြန်ထွက်လိုက်ပါဘယ်လိုပြန်လှုပ်လိုက်ဟမ်ငါအကောင်ရှောက်အမ်ဟာနာလေတောင်းချောက်ပေါ်ရပြီလေငါလည်းဒီစီဦးဒါမကူမခံရအောင်တစ်ခေတ်လုပ်ကူများများဝရိယချုပ်လို့လည်းပြောပေါ်ရပြီတဲ့နဲ့ကျေးဇူးတင်လားကြည့်ချိန်မှန်းလားမချိန်မှန်းပါဘယ်လိုလုပ်လိုက်ကြတယ်ညဟမ်
ဖယ်လို့လိုလိုက်တာတို့ဟမ်နောက်ဖယ်လိုက်လိုက်ပါဘူးဖယ်လိုက်လိုက်တာအခုအနာရပင်မိသားစုတို့ရောဗျာဒီလိုခုခုလိုက်ဟမ်ဟုတ်ပါပါဗျာအမေအခုမှကြီးကဟုတ်မှာပါဟိုပြောတာကိုရင်းငါ့ကျင်လည်းနည်းနည်းပါပါလေဗျာအမေဒီလိုမျိုးကလေအနာရပင်မိသားစုတွေပြီးတော့ဖွဲ့ထားကြတာကိုဗျာသူမေးလို့လာတော်တော့ဗျာတိုင်းရင်းဖွဲ့ထားတာလားဗျာဟမ်ဟဲ့ဟုတ်ကဲ့လားမေဟုတ်ရှင်ဟိုမှာကဒီခါကြီးပြောလို့ဥစားတိတ်တိတ်ကလေးနေတာသူဖွဲ့ရအောင်လို့ဆိုပြီးတော့ပြောတာဒါဗျာဟုတ်ကဲ့လားအေးသူတို့လည်းအခုလိုပါဗျာသူတို့ပူဇော်ကြမယ်လို့ဆိုပူတော့ကိုင်းနာလို့ဘုရားရှိလက်ထက်တော်ကအနာရပင်နဲ့ဝိဒါကာလို့ဒီမဒီပါလေးရလားညီမညီပါရလေးရလားလို့တော်သူကလာတာတို့ညာဟမ်ဆုံးလမ်းနေချင်းဘယ်လိုလာတော့ဟဲ့နတ်တွေပဲဝယ်လို့ဘယ်နဲ့လောက်လိုက်ဒီနတ်တွေသူဟာဟုတ်လားဟုတ်လားဆိုပြီးတော့မွေးရတယ်ဖြစ်နေကြဟုတ်လားမွေးရတယ်လည်းညာမွေးရပြီးမွေးရပြီးအတားအာနေကြလို့လုတ်တယ်လားပြမလုတ်ပါဘူးဘယ်နဲ့လုတ်တုံညာညာညာဟမ်လောင်ရယ်လမ်းရယ်လမ်းပါရတယ်ဗျာတခါကြီးတွေကကြရရဲဟာမဖြစ်ဘူးတို့တော့ဆိုနားလားဗျမနားပါဘူးဟင်မနားပါဘူးအင်္ဂလိပ်ပြတ်လားဗျပြတ်ပါဘူးဓမ္မကြီးတရားရောဗျပြတ်ပါဘူးဟမ်မပြတ်ပါဘူးဟုတ်ကဲ့လားဗျဒါဖြင့်ဒါအနာတရိဏိတာခါတို့နဲ့ခုနကနတ်ပြည်သားတွေနဲ့လူလည်းပဲမရဘူးဆိုတာအခုလိုသာတားတော့နာရတိဏိတာခါနဲ့တူရလားမတူဘူးလားတူပါတယ်ဟုတ်ကဲ့လားဟုတ်ပါဗျာဒီမလဲပဲသူတရားထုတ်တဲ့နေရာနဲ့ပဲဒါလေးပဲလောက်ထားပဲလားမှန်ပါတယ်လည်းလည်းလုံးလုံးတမျိုးလုံးကိုစုပြီးတော့တရားတွေဘာရင်းရန်လူတွေမလာအောင်ကိုလုတ်တယ်မို့လားမှန်ပါတယ်ဘယ်လိုဌိနာမိတ္တာတို့ကောသေးသားတို့လာပြီလားတရားကလာတယ်ဗျဟုတ်ကဲ့ကောပြန်ပြီးတင်ဟုတ်ကဲ့ခါကြီးလည်းဝိရိယကောင်းမှဒီမှာပါဗျာဒီလိုဟင်ကျန်ရနှစ်ပါးတော့ချမ်းသာတောင်းတာလားတန်ခါးတဲ့ကြောက်လုံးကတောင်းတာလားတောင်းတာလာရင်းနဲ့လို့ဒါရီဥတာဟာမရဘူးဟုတ်ကဲ့လားဗျာပြေစုံတမ်းနဲ့ချမ်းသာမရသံဃာရဲ့အတွက်လည်းပဲခုနကအားလို့ကဇာတိတရားပြတိမရဏဒါရီဟာကြောက်ကြမုန်းရတာရဲ့ပြင်းမယ်လို့ဒါရီတိတ်ခဏလေးညာတိတ်ယူကြမ်းလို့ဖြစ်ခဲ့လားဖြစ်ပါရနာထားဖြစ်ခဲ့လားဖြစ်ပါအဲဒါဒီဗျာဒီတိုင်းနေရတာသူတော့ဘာတော့ဘုရားရှင်ဆုံးမှာလားရလိုက်ပါတဲ့အခါကြတော့ဘူးတပါသွားတယ်သိပြီမမပြေးသွားရမှာပါလေဘုရားရှင်ဆုံးမပါတဲ့အတိုင်းမသွားစီပဲနဲ့ဘုရားကြည့်ဘူးတော့ဂုံတော်ဘုရားဆုံးမပြေတော့နန်းဘောနဲ့ကျဲဝင်ကြည့်အောင်ဝရိယများများနဲ့ငါအခုထားမယ်လို့တလူထားဒါဝရိယခေါ်တယ်ဗျာဟုတ်ကဲ့လားမှန်ပါဒါဝရိယခေါ်လို့မဟုတ်လားအဲဒါထားတဲ့အတိုင်းဟာဘုရားကြည့်ဘူးတော့ဂုံတော်ပြေတော့နန်းဘောနဲ့ကျဲဝင်ပြီးတော့ကိုပြီးနေတယ်အဲ့ဒါသရီဣတိပခေါ်ရမို့လားအဲ့ဒါလို့ပြီးနေတဲ့အချိန်မှာခဲနေတော့ညဖြင်းရည်ဖြစ်စေတတ်တဲ့လောဘရှိသလားမရှိပါဘူးဒေါသဒေါသလည်းမရှိပါဘူးမောဟမောဟလည်းအဲဒီတော့လောဘဒေါသမောဟမီးခေါ်တယ်အခုထားအခုနေအခုမီးမီးလားဗျာနေမှာဟမ်နေမှာအဲ့ဒါဟောဝရိယသူတော်တော့ဝရိယဣတိပပေါ်လာတာဗျာဟုတ်ကဲ့လားဗျာအခုသာအခုနေအခုမိငင်းဒါအခုပြစ်စုံပံဒါချမ်းသာတာဟုတ်ကဲ့လားဗျဟုတ်ပါဗျာအဲဒါဝရိယသူတော်တော့ဝရိယအရှင်နဲ့ခင်တမ်းမှန်မှဆိုင်လာတော့ဘာလို့ကိုမေးရဦးမှာတို့ညအတင်သူတော်ကောင်တို့ဖရာဆုံးမှာတော့မူလာကိုလိုက်ပါပြီအခုဘယ်နဲ့တို့ညချမ်းသာများဆိုင်လာလားလို့ဒီရင်တပါတော့မေးရဦးမှာလားဗျာအဲဒါမမေးဘဲနဲ့တန်းနေဘူးသိမလားမသိဘူးလားဗျာသိနေဟမ်အဲ့ဒါဒါပြီးတော့ခုနကဒီလိုမြင်းကြီးပြီးတော့နေတော့ဒါဒီချမ်းသာရေဒီချမ်းသာကိုဆောင်းတာဗျာမစွန့်နဲ့မလွတ်နဲ့လို့ဘေးကတိုက်တွန်းရဦးမှာလားဗျာကြပါကြီးလေမတိုက်တွန်းရပါဘူးမတိုက်တွန်းမဲနဲ့ဒီလိုဆောင်းထားရင်ဘယ်နဲ့တည်းညံသူတွေလာနိုင်ပါ့မလားမလာနိုင်ပါဘူးဟမ်မလာနိုင်ပါဘူးလာနိုင်ပါဘူးကြာတာကြားရလားဟုတ်ကဲ့လားဗျာခုနကတော့တစ်ခါတစ်ခါလာလို့ပြောကြတာဗျာအဲ့ဒါကမှဒကာကြီးစီတာလာလာပြောတာဒီမှာဒီပြင်ဒကာကြီးတွေစီတော့လာမချင်ပါဘူးဟုတ်ကဲ့လေဟမ်ဟမ်ဒကာကြီးစီလာလာပြောတာဒီပြင်ဒကာကြီးတွေစီတော့လာကြလားဟမ်မလာပါဘူးဟုတ်ကဲ့လားမလားဩဒကာကြီးစီလာလာပြောလိုက်တာဟုတ်ပြီဒ
ီးပြင်းတရားကြီးတွေရှိတော့မလာဘူးနော်ဟုတ်ကြလားဟုတ်မှာတိတ်လို့ကလေးတွေနေကြတာဒကနာကြီးတွေရှိတော့မလာဘူးလားဗျဟမ်ရန်သူရန်သူရန်သူမလာဘူးလားဟမ်အတိတ်လို့ကလေးနေတာဗျဟမ်အဲ့ဆိုရင်ကဩဝရိယအထူတောင်းနဲ့တပါးပြတာကိုသိကြီးမပြေးသွားပြီပဲနဲ့တရားရှင်ကြီးစုတော်ဘုံတော်ဘုရားဆုံးမရုပ်တော်နာမောမှာတည့်ဝင်ကြည့်အောင်ငါထားမယ်လို့ဘလူထားတာအဲ့ဒါဝရိယခေါ်ရဗျာသူဆုံးမတော်မူတာဆိုဟုတ်ကလားဗျာလိုက်နာတာခေါ်ရဗျာအဲ့တော့ခုလိုဝရိယထူတောင်းတော့ဝရိယတိပါဟာကဘယ်နေရုံညဆိုင်နေလားဗျာဆိုင်ပါဘူးဘယ်တော့ကြာမှဆိုက်တာလဲလို့ညာဖြစ်နေအေးအခုဝရိယထူတောင်းအခုဝရိယကြီးပါကဝရိယအရှင်နဲ့ကင်တန်းတန်းမှဆိုက်တာလေဗျာတော့ပြေစုံပန်ချမ်းသာတာဗျာပြီးတော့ဒီချမ်းသာဆိုက်လာတော့ပြီတယ်ပြီးတော့ဒီချမ်းသာမစွန့်ဘူးအရိယဘုံလေးကကြားလာမရှိတစ်ဆက်တည်းဆောင်းမဲလို့ဆောင်းဆောင်းတဲ့အခါကျတော့အချိန်တစ်ခုနဲ့တစ်ခုမတူဘူးဟောဒီလိုသေဝင်ကြီးနေတဲ့အချိန်မှာกายกาลวนจูหมู่วจีกาลวนจูหมู่ရှိတယ်လားဗျာမရှိပါဘူးဟင်မရှိပါဘူးအေးกายกาลวนจูหมู่วจีกาลวนจูหมู่မရှိတော့ဒါသီလပန်းမြန်စင်ကြဲတယ်မဟုတ်လားစင်ကြဲပါတယ်အဲ့တော့အချိန်တစ်ခုနဲ့တစ်ခုတူပါမလားမတူပါဘူးအေးအဲ့ဒါအဓိသီလခေါ်တယ်စိတ်ွေမတောင်းရမထကြွညီမပြီဗျာတဲ့အခုသာအခုနေဒီတဲ့အချိန်ကြာရင်ဤအချိန်ညတော့ကပါမလားဗျာမကပါတစေတေဆောင်းသွားခြင်းဘယ်ခင်းတုံးသူသမာတရှိပြအကြည့်သွားမယ်အဲ့ဒါအဓိစိတ်တာလို့ခေါ်ရဲ့ရုပ်ဘဏ္ဍဘောမှာသာသက်ဝင်ကြီးဒီနေယုံနာမျက်ကြားလို့ဆိုတာကဘယ်လူဘယ်နဘယ်ပင်မမပြုလို့စီမံရပြီမဟုတ်တဖြည်းဖြည်းဖြည်းတပြည့်ချေပြည့်ပြီးတော့နေတယ်ဒီတော့ဒီယုံနာမျက်ကြားလို့ဖြစ်ပြတာကိုတကယ်ရုပ်ဘဏ္ဍဘောမှာတကယ်ဒီဝိရိယများများနဲ့မြည်အောင်ထားနေမျိုးလို့ကြည်လင်ယုံနာတို့ဤသဘောလက္ခဏာဖြည့်ပြည့်နေရလို့တို့တော့သိမြင်ပါဘာလို့တူစိတ်မှာထားပြီမယ်လို့ဘယ်နဲ့လို့ညမပြီးပဲနေပါမလားနေပါဘူးယုံနာတို့ဒါကတရားတည်းညအချိန်မှာဘယ်လူပဲနာဘယ်ပြမမှပြီးလို့စီမံရတာမဟုတ်ဘူးဖြည့်ပြည့်ပြည့်ကြတာအကျဉ်းလမ်းဘယ်လောက်များတယ်လို့ညကျင်းမေးတယ်နော်ဘယ်လောက်တယ်လို့ညဟိုဟမ်ကုဒီဘယ်လောက်တယ်အဲကုဒီတသိန်းလေဗျာဟောအလျရတဲ့အချိန်နော်ကြားလားရက်တောင်တစ်ခါမျှအချိန်ကလေးလက်ပြတဲ့အတွက်အလူလူပဲဒီအချိန်ကလေးမှာဖြစ်ပြတ်မှုဟာဘယ်လောက်အချိန်များတယ်ဆိုကုဒီတသိန်းလေဗျာတကူတွေကြည့်အောင်တော့ဗာရင်းရတကူတွေလည်းသိရမှာလားဗျာသိပါဘူးအဲတကူတွေကြည့်အောင်ဟာအဲလျှောက်တဲ့ကြည့်လောက်တကူတွေကြည့်အောင်ဟာတကူကစပြီးတော့တဲ့တဲ့ရည်တန်းတွေလို့ရှိရင်အမြန်ဆုံးတရာကြီးတွေကမာကြီးတွေဟာအချိန်ဘယ်လောက်ကြာပါ့မလဲနေဝတ်တော့ရရမှာဟမ်နေဝတ်တော့ရရမှာဟုတ်ကလားတကူတွေတကူတွေဒီလိုကစကြည့်ရမှာဒါလည်းရတယ်ကြာလားကြာလားဒီတော့တိုင်းမှုတွေတိုင်းမှုတွေဟမ်ဟမ်လက်နဲ့ယူယူခုနဲ့ယူယူဘယ်လောက်ညာအညာလုံးရပါခင်ဒါလည်းလက်နဲ့လုံးကြဟုတ်ကြလားဗျာအေးဒါလောက်ညာလားကြားလားဒါလောက်ဖြစ်သေးဖြစ်တပြည့်သေးပြည့်နေတာဖြစ်တော့ဒီရုပ်ပေါ်နံပေါ်မှာတကယ်ကိုပဲဝရိယများများသံသနဲ့တကယ်ရုပ်ပေါ်နံပေါ်မှာတဲ့ဝင်ပြီးအောင်ထားနေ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 ဒီယန္နာလို့တဘောလက္ခဏာတွေကိုတို့တော့သိမြင်ပေါင်းလို့ဘယ်လိုစိတ်ကထားပြီးငယ်လို့တကယ်ထားလို့တကယ်နေရင်ဘယ်နဲ့လို့ညမပြီးပဲနေပါ့မလားမနေပါဘူးဗျာမနေပါဘူးဒီအဲ့ဒီဖြစ်ပြတာသိသိတဲ့အချိန်ဟာအဓိပညာတဲ့ဟောဗျာဟမ်အဒီတော့ဘုရားဆုံးမှာလာရသောတ္တတာကုန်နေပြီဆိုမှာလိုက်ပါအခါမလင်းခိုက်လာဗျာဟုတ်ကလားဗျာတိမ်နှလုံးအလိုတောက်လာတဲ့အတိုင်းပြီးပါတဲ့ဗျာဘာတောက်လာလဲသံဃာလေးလျှောက်လုံးဘာနာတောက်လာလို့ညသံဃာလေးလျှောက်လုံးပြိစုံပန်ချမ်းသာဗျာဟုတ်ကလားဗျာသံဃာချမ်းသာတောက်လာတယ်
ပြေဆုံးပါချမ်းသာဆိုတော့အခုထားတော့အခုနေနေတဲ့အချိန်ဆိုတော့သူတို့ကအားထုတ်နေရဆိုတော့သူပြောတာကနေပါတယ်ဟုတ်ကဲ့လားဗျာအဲဒါတော့နေနေတဲ့အချိန်မှာလောဘဒေါသမောဟတို့မဝင်တာလို့မဝင်တာဘူးဆိုတော့လောဘဒေါသမောဟမင်းရင်းတာပေါ့အဲဒီအချိန်ဟာပြေဆုံးပါချမ်းသာတာဟုတ်ကဲ့လားဗျာဟုတ်ပါတယ်ဟုတ်ကြရလားဗျဟမ်ဒီတော့အခုချမ်းသာအောင်ဟာချမ်းသာလိုလားတာအခုချမ်းသာအောင်ဟာခက်ကြလားဗျမခက်ပါဘူးဟမ်မခက်ပါဘူးအေးဗျာကဟမ်အခုချမ်းသာရပြင်တဲ့ပြူတွေဥသာခက်ကြလားရရလို့ရဟမ်မခက်ပါဘူးအေးဗျာနန္ဒရာချမ်းသာဦးရလို့ရတော့ဗျမခက်တော့ဟမ်မခက်တော့ကဲလွယ်လိုက်ပါဗျာဟုတ်ကဲ့လားဗျာကိုညာဟာမစွန့်မလို့ဘူးလို့လူထားတော့ဒါတော့တိလအနည်းဟုတ်ကဲ့တမာရီအနည်းပညာလေးသူဟာကအချင်းချင်းအကြီးနဲ့တခုမတူအစင်တိုးပြက်တယ်တိုးပြက်တော့တိုးပြက်တော့ကိုမှန်းထားတဲ့ဘောဓိညာဟောအလုံးစုံဒုက္ခငြိမ်းချုပ်ရာနိဗ္ဗာန်ကိုရှေ့ကျင်တွေအားတန်ဝင်ကြွားသွားတော်မူကြသည်တခဲတို့ထပ်တူညီညာကြည့်နိုင်တယ်လို့လိုက်နာလို့ထိုက်နာလေဝရိယအရှင်သခင်ကြီးဟာဘုမမမမြဲနဲ့မသိဘူးလားဗျာသိတယ်ဟမ်အဲဒါနှစ်ပါးတော့ချမ်းသာရလို့ရဘယ်နဲ့ရင်းရလွယ်လားခက်လားလွယ်ပါဘူးလိုက်နာရင်ဟုတ်ကဲ့လားဗျာချမ်းသာလေလူကျင်တယ်လိုက်ဘောဓတတကုနဲ့ပြည့်စုံပြီးတော့ကိုစံတာမှန်းထားတဲ့အတိုင်းပြီးလိုက်တဲ့ဝရိယနဲ့ထူထောင်နေဆိုရင်အားရရင်တရားတော်ကုံချောက်ပြမှာအကားကြီးကောတဲ့ဟုတ်ကြလားဗျာဒါရထားတာပြောတော့ကိုမှတ်မိမှာမို့ရပြီးသားကြီးပြောတာလို့ကြားလားဗျာအဲဒါကတော့အကုန်လုံးမရတော့တရားကြီးတွေတရားမကြီးတွေမရှိဘူးထင်တယ်ဟမ်ဆိုတာတရားတော်ကုံချောက်ပြမှာတခုတည်းပြောတာဒီဟာတွေကတော့ဟုတ်မဲဒီလိုဖြစ်ဖြစ်ကြလားဗျာအကားကြီးကောတဲ့ရတာကြားလားဗျာအကားကြီးကောစနေပြီလားဗျာညာညာလားဗျာညာညာဟမ်အေးဒါဖြင့်ချမ်းသာလူလူညတာကဒီနေနေလူညင်တာလားဗျညာညာကြီးလူညင်ရတာလားဗျညာညာလူညင်တာဘယ်တော့များညာညင်ပါလိမ့်ညာတော့ဟမ်ချက်ချင်းလူညင်တာချက်ချင်းလူညင်တာဟုတ်ကဲ့လားနော်တကားကြီးတယောက်ချဲလားဗျအကုန်ရုံးတော့ဗျဟမ်ညာညာပါဟုတ်ကဲ့လားနော်မပြောဘူးနော်ဒီတိတ်ကြီးခင်းနေကြတာကြားရတာဗျဟဲ့အဲ့အာတာလီကောတဲ့အခါမလင့်ပါဗျာဆိုင်လာလိုက်နာရင်ဆိုင်လာတာပဲလားကြားကြရလားဗျာဟိုးနှစ်ပါးတော့ချမ်းသာလို့တောင်းတာရင်သုံးလာတာရလို့လိုက်ပါရင်အာတာလီကောအခါမလင့်ဆိုင်လာတယ်တဲ့ဒီတော့အခုလိုဘုရားသုံးလာတာကိုလိုက်နာရတာမင်းမမလားဗျာပြည့်စုံညာကုန်လားမကုန်ပါဘူးရဆောင်ရမယ်အမှုကိစ္စတွေကတော့အလုံးကြီးရှိကြတာပေါ့ဟုတ်ကဲ့လားဗျာတရားဝါသောဘုကိစ္စတဲ့အမှုကိစ္စတွေကများတယ်ခင်ဗျာပြည့်တော်ကိစ္စရှိတာလည်းပဲမပြည့်ရဲနေလို့မဖြစ်ဘူးဗျာမပြည့်ရဲနေရင်ပြည့်စုံပံရောတံတရာရောသင်ရဲမယ်ဟုတ်ကဲ့လားဗျာဒါကြောင့်ပြည့်တော်ကိစ္စကိုရှိတဲ့ဥသာပြည့်ရမယ်ပြည့်တော်ပြည့်လို့ဒါလားဟုတ်ကဲ့လားဗျာပြည့်တော်ပြည့်တာပြည့်ပြည့်ရမလားကြည့်တာတော့အခုတည်းကရောက်နေတဲ့တခါကြီးတွေကမာကြီးတွေကနေတိုင်းနေနေညညာအလုပ်တွေရှိနေတယ်။အင်းဒီရောက်ဒါသာပဲအရယူမယ်လို့ယူကြတယ်။ဘယ်နဲ့တုန်းကပုံမှန်နေတိုင်းလုပ်တဲ့အလုပ်တွေပြက်လာပြက်။မပြက်ပါဘူး။ပြက်ပေါ့များသူတို့ပို့ပြီးတော့ဘယ်လောက်လုပ်ဆက်မှမသိတော့ဘူး။ဟုတ်ကြလားဗျ။ဟမ်ဒီနေတဲ့အခါမှာလည်းဟိုမဲမပြက်အောင်လည်းပဲစီမံခဲ့ရခြင်းနဲ့ဗျ။ဟုတ်ကြလားဗျ။ပို့တန်းပြေလည်ပြီးရခြင်းနဲ့ဟုတ်ကဲ့လားဟုတ်ကဲ့အဲဟောလေဝရိယနဲ့ဆိုတော့ဗျာအဲ့ဒါကိုဖြစ်ပါလေဗျာဟောတလူထူတော်လားအဲ့ဒီကဟိုအမှုကိစ္စပြည့်တယ်လားပြည့်ပါဘူးတပါးလူတွေသိကြလားဗျာမသိပါဘူးသိပါဘူးဗျာဒီတော့မင်းလည်းကဘုရားထားတော်မူခဲ့တဲ့သာသနာကြီးမှုကြီးဘုရားရှင်ထားတော်မူခဲ့တဲ့သာသနာထားတော်မူခဲ့တယ်ပြီးတော့ထားတော်မူခဲ့တဲ့သာသနာကပြည့်တဲ့နေရာမှာကြီးတယ်အားကြောင့်မို့ဒီတဦးတင်လဲဆိုတော့လေအကုန်လုံးရတဲ့ခြင်းကြီးဖြစ်တော့ကြောင့်မို့အချင်းချင်းတိုင်ပင်တိုက်တွန်းလို့ပဲညွတ်ပြီးတော့ခဏတော့ဒီလိုထင်ပါရဲ့ဟုတ်ကဲ့လားဗျာဘုရားရှင်ထားတော်မူခဲ့တဲ့သာသနာတည်မှုကိုတို့လိုပြောရပြီးပြူကြဆိုးလို့ဆိုပြီးတော့သာသနာတည်မှုတွေကိုလေးပြပြည့်စည်နေဘယ်ဟာမှမလိုရအောင်ဟာပြူကြတာမဟုတ်လားဗျာမှန်ပါဟုတ်ကဲ့လားဟမ်အဲ့လိုပြည့်တဲ့အခါကျတော့ဒါပြည့်တာတော့မြင်ရတယ်
ိုတပားသွားတဲ့အသိရှိကမသွားစီတဲ့နဲ့ရုပ်ပေါ်နာပေါ်မှာငါမလွတ်အောင်ထားမယ်လို့ထားအဲ့လိုထားတော့ဘူးသီလအနည်းသမာဓိအနည်းပညာအနည်းတရားပြီးနေတာကိုအဲဒီပြင်သူတွေကလာပြီးတော့ဒီအချိန်မှာမင်းမယ်ဆိုရင်ခင်ဗျားတို့မျိုးတမျိုးလုံးတငယ်လုံးတို့ဟာပြင်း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 နဲ့နေပူလဲတော့ပြင်းပြင်းမိုးလာထုံးနဲ့ခင်ဗျားတို့မလို့တကယ်ပြင်းပြင်းကြီးလုံးနေတာမြင်တော့ပေါ်ပြီးဘာလို့ကြတာလို့မြင်သူတို့ပဲနဲ့ပြောမှာသူတို့မြင်တာပြောမှာဖြစ်မယ်ဟုတ်ကဲ့လားဗျာဘာပြောမလို့ဘယ်လိုပြောမှာလဲနဲ့ခင်ဗျားတို့ဘာလို့ကြတာလဲနေတယ်တော့မှမြင်တမျိုးလုံးတနယ်လုံးတကယ်ရည်ရည်ရာစုပြီးတော့ဘုရားမိုးရပြီခင်ဗျားတို့ဘာလို့ကြတာလဲမြင်နေပြောမှာလဲဟမ်ဘယ်လိုပြောမှာလဲမြင်တဲ့သူကိုဟမ်ပြောလာဦးမယ်လေဒီကောင်မကိုကိုပြူလာကိုပြောရမယ်ဦးသားမမှားတာဘူးဘယ်သူမှလည်းမှားတယ်လို့မဆိုနိုင်ပါဘူးဘယ်နဲ့ပြောမှာလဲဟမ်ဘုရားရောက်တော့ဆောင်းအောင်ဒါပြောမှာဘယ်လိုခံမှာလဲပြောအေးခင်ဗျားသေးကျင်ကြရတော့ဘုရားသုမရာယဘောရတတာကုန်းနဲ့ပြည်ဆောင်ပြီးတော့တပပြီးသွားတယ်သိပြီးမပြီးသွားသေးတဲ့နဲ့ဘုရားရှင်ကျေးဇူးတော်ဘုံတော်ဘုရားသုမရုပ်တော်နာမောမှာတဲဝင်ပြီးတော့အခုကြတော့အခုနေတော့ရုပ်နဲ့နာနဲ့ဗျာတဲဝင်ပြီးတော့တပီတဲ့ပြီနေတယ်ဗျာဟုတ်ကြလားသီလသမารီပညာတို့ကိုအတိအန်တိုင်းဟာအာနာမထားပဲနဲ့အချိန်တိုင်းမှာတူရီတက်ရီပြီးရီပြီးရီဆိုမှဖြင့်ရှင်ကျေရှင်များတို့ပဲတို့မိဘကိုအယပရိယာထူတော်ပြီးတော့ယူကြကြိုးစားကြအားထုတ်ကြဗျာ